အားလုံးတာလီဆောပါကျွန်တော်ရခိုင်အစီအစဉ်ကနေကြိုဆိုပါရစ်ဒီအစီအစဉ်ကိုနရီစရာသတင်းဌာနကနေတောင်းဆက်ပြနေဆောပါရခိုင်မှာစိုက်ကောင်စီတပ်ကညာအချိန်တီးမှာလက်နေကြီးတီရင်တန်းပိတ်ခဲမှုကဒေသခံတချို့တီးဆုံမနာထိခိုက်ဒဏ်ရာရရှိမှုတီးများပြားလာနေပါတယ်ရခိုင်မှာစိုက်ကောင်စီကအပရိမိတ်အရဲသားပြည်သူတီးကိုမတရားဖမ်းဆီးမှုတီးများပြားလာနေရလို့ဒေသခံတီးကပြောခဲ့ပါတယ်ရခိုင်မှာတိုက်ပွဲကောင်နေရဆင်းခွာထွက်ပြေးနေကြရတဲ့ဒေသခံအများအပြားရှိလာနေပြီဆိုတဲ့သတင်းတီအပါအဝါတခါစိတ်ဝင်စားဖို့ကောင်းတဲ့ရခိုင်သတင်းတီကိုအကျွင်းအိမက်ခိုင်ကတောင်းဆက်ပြလာဖို့ဖိတ်ပါရစ်ရခိုင်မှာစိုက်ကောင်စီတပ်ကညာအချိန်တီမှာလက်နေကြီးတီရင်တန်းပိတ်ခဲမှုကဒေသခံတချို့တီးဆုံမနာထိခိုက်ဒဏ်ရာရရှိမှုတီများပြားလာနေပါတယ်ရခိုင်မှာလာရှိတိုက်ပွဲကလာတော့စိုက်ကောင်စီတဲ့တီကညည်းအချိန်မှာလာနာကရီရဲ့တဲ့ပိုက်ခဲရီတော်နဲ့မူထာရဲ့ကော်တီနေကြီးရောတချို့မှာကြာတော့ပေါက်ကွေးစော်တီရှိနေပြီကေဒေသခံတချို့တီဆုံးစော်နဲ့ထိခိုက်တရာရာရှိစော်တီလေးများပြားလာနေမှာရိရသေးတော့မော်ဘရာကျောက်တော်ပုံနာကျွင်းမရာဦးနဲ့စိုက်တွင်မူရိုမှာစိုက်ကောင်စီတဲ့တီကတိုက်ပွဲစတော်ခါရီဘရီကာရီနိုဘာလာစီတုံးရနေကနေစားလို့ကြီးရောဒေသတီတော်မကမရထလူနီရီကော်တီကိုပါလာနာကရီရဲ့တဲ့ပိုက်ခဲဆိုဒီပူလောက်ခရီလို့ဒေသခဲဒီကပရိုဆူခဲ့ပါရီတရိုင်းနေဘလောင်ဘရန်လည်းပိတ်ထက်တန်ဒီတော့ဟင်းရငေါသုံးခါကပါတယ်တော့ငေါသုံးခါကတော့လာနာကရီဆက်လို့ပိနေသေးတယ်ယောကဒူမေနဲရှိကလင်ဖိုင်ဝန်ပဲလို့တော့ကြားရတယ်ဒေနဲ့တန်ဒီတော့ရမတော့ဒေနဲ့တန်ဒီတော့မကလည်းရလို့ပဲလာနာကရီတို့ကပိနေတယ်လို့ကြားရခိုင်ပရီနီကမော်ဘရာမူနီမှာဘရီကာရီနိုဘလာစီလီရနင်ကစိုက်တဲကပိုက်ခဲ့တဲ့လာနာခရစ်ကြီးကြတော့ပောက်ခွေးပြီကြီးကြည်စာထိမဲ့ပနာမူဆလော်အမျိုးသားနှစ်ယောက်တီဆုံပြီကြီးဆီယောအပရော့ထဲတဲရာရှိခရဲတို့လေးတီရပါရယ်တီဆုံလာရီမူဆလော်အမျိုးသားနှစ်ယောက်ကတော့ခါဆွန်ဂရီဘရမူဆလော်ကြီးရောကဆော်ယောဟူဆော်နစီငါနိုင်နဲ့ဥမာတာလော30နိုင်ရိုဖိုက်ခဲ့ပြီကြီးညောမူဆလော်ကြီးရောကဒေသခဲရှာရောက်စော်လီတော့အပရော့ထဲတဲရာရှိခဆော်လီဖိုက်ပါရယ်ယောအဘရာမောဘရာမုကျွဲ့ညူရဲကောကအသား၄စီနေနေနိုင်အရီမာမီမီနေမောဘရာမုနေဘူးပေါ်ကြည့်ရောကအသား၂စီနေနေနိုင်အရီမာခိုင်ဝော့ကြည့်လို့ဆိုဒေရာပရော့ထေရာရှိခရဲတို့လေးတီးရပါရီလာရှိမှာထိခိုက်တရာရာရှိထရဲလူတီးဆိုမောဘရာစီရောမှာစီကူတာမှုခဲယူနေရရဲတို့လေးတီးရပါရီအခုပိုင်ဆိုင်ကုန်စီတဲကအနေနာကကြည့်ရောဒီကိုလာနာဂရီလာနာရှိတီနဲ့ပိုက်ခဲဆိုတီရှိနေရတော့နေဒေသခဲဒီအနေနဲ့ကကောက်ဆိုးရီနေကတဲလူလေးပရော့ဆိုခဲ့ပါရီไอ้นายก็ไปได้หมูเลยเนาะก็เอาลงหัวนี่ฮะก็นี่ถามมานะเดี๋ยวเราจะไปซื้ออาเซมเบลก็มีเซนลุมที่เดียวมันไม่ใช่คนอยู่ดิเอ๊ะบงโดที่มาเอาเนี่ยเลยฮะคือยอบายเปรีคารีนัวบาลาซีลีรานี่มาเลยตองกะซุไกตองมาเตสุยทารีไซเตก็ลูนินจีรอที่โกลานากรีเนี่ยไปแค่คาเรดอเนตากรีไบดีตาแค่เดียวที่ซอมบริเกขณะยกเดราปรอนเทราชิคาบารีမော်ဘရာမှာပရိခရီနိုဘာလာစီတုံးရနေကခလေးသောမော်ရော်တာကိုတိုင်လီလီကုန်းမှာတဲဆွေထားရီဆိုင်ကုန်စီတဲကလာနာဂရီနဲ့ပိုက်ခဲခရီရတော်နဲ့မော်ဘရာမွန်းဒီဖီတာဘရွန်ရောဟောင်းကအသားငါးစီနေနေနိုင်အရီဥမောက်သိမ့်ဖူစောနောက်ကုန်းမှာထိခိုက်တရာရာခပါရီရောပိုက်ပြေနိုဘာလာစီတုံးရနေညည်းရှင်ကခလေးသောမော်ဘရာမွန်းဒီမှာဆိုင်ကုန်စီတဲဖူအောင်တချို့ကတနေနေရဲသေးပိုက်ခဲခရီရတော်နဲ့မရိယာပေါမနှစ်ယောက်စောဘဘရော့တဲ့တရာရာရှိခရီတို့လေးတီးရပါရီလာရှိမှာစိုက်ကုံစီကဒေသခဲ့ပြည်သူတီးကိုပိုင်မဲ့ထပနာတိုက်ခိုက်လာနေရတော့နဲ့ဒေသခဲ့အများပြဆော်လီတော့နေရဲဆွန့်ခေါ်ပြီကေဘေးလွဲတာကိုထော်ပြီးတင်းချောင်းနေကြရရလို့လည်းသိရပါရီရခိုင်မှာစိုက်ကုံစီကအပရိမိတ်အရဲသားပြည်သူတီးကိုမတရားဖမ်းဆီးမှုတီးညပြလာနေရလို့ဒေသခဲ့တီးကပြောခဲ့ပါရီရခိုင်တိုက်ပွဲမှာရခိုင်တပ်တော် AA ကိုမတိုက်ခိုက်နိုင်ပင်နဲ့စခန်းတီကိုလဲလွှဲလာရရအထီးအထီးနာနေရစိုက်ကောင်စီတက်တီအနေနဲ့အပရိမိတ်အရဲသားပေသူတီကိုမတရာဖန်စီမှုတီမြာပလာနေစာဖိုက်ပါရယ်ရခိုင်ပြည်နယ်ဘူးတီတောင်မြို့မှာရကွက်အုပ်ချုပ်ရေးမှုတရအပါအဝန်ရခိုင်နယ်မူစလောင်အရဲသားပေသူခနှစ်ယောက်ကိုစိုက်ကောင်စီတက်ကဝေါ်ရောက်ဖန်စီခရယ်လို့သိရပါရယ်ဖန်စီခံရတဲ့လူတီအထင်းမှာအမှန်နဲ့ရကွက်အုပ်ချုပ်ရေးမှုလေးဖိုက်ဘူးတီတောင်သူ့အလူရှောင်းမြောက်အတောင်ဥက္ကဋ္ဌလေးဖိုက်တီအသက်90အရွယ်ဦးထွန်းအေးအသက်90တနေအရွယ်ကလော့ရှိခေါ်ဦးမောင်ဆံမရအမဲလီရက်ကွက်ကတော်ဖာနှစ်ယောက်ဖိုက်ခဲ့တယ်အဖာရိုက်တီဦးမောင်မရအသက်90ခေါင်းနဲ့တော်ဖိုက်တီဦးစောစောမော20ခုနဲ့အမဲငါရက်ကွက်ကရက်ကွက်တော်ဝင်ခင်ဟာမဲတူလာ40နဲ့စီအင်မုံဖိုက်တီနူရာလောင်30ခနိုင်နဲ့မမဲရော်ဟင်20တနေနဲ့ဟူဆောင်စုဟာခေါ်မောင်လာဝန်30နဲ့ရိုးဖိုက်ခဲ့ပါရီဘရီခရီနိုဝါဘာလာစီလီရနင်ကယောင်ရက်ကွက်တီကို
ซกอนซีเดพวยวอดิซอซกอนนาซีลาวเนวอร์เอาแพนซีคาซอไฟติลูอเมริกันดิกาโปรแกบาริยอบรอบูดิรามโรแทกะปอกลิกาซีแคนตะคูไฟติกองเทสซีแคนโกวอร์เอาหมวยนาวคาเรโลเลติยาบาริยอนอวอบาลาซีลีเรนีมาบอนตันเรมโรแคนคราวยาโกเลซกอนซีเดกาแพนซีลาคาเรโลติยาบาริရီကာရီနိုဝါလာစီတုံးရင်းကလေးတောင်ကုန်းမြို့ကစီဝါရီလုံငယ်ရှောင်းစီတယောက်အထိစက်ကောက်စီကဖန်စီခေါ်ဆောင်လခါရီလိုလေးရိုခဲဒီကဆိုခဲ့ပါရယ်အလော်တူကျောက်ပူမြို့စီတီတော်ရက်ခွဲအုတ်ရှော်ရီမူဥမောက်တန်းလိုက်အပါဝရိုခဲလေးယောက်ကိုလေးစက်ကောက်စီတဲ့ကဖန်စီလခါရီလိုဆိုပါရယ်ရောင်းအဘရွန်ရခိုင်ပြည်နေစိတ်တွင်မူမာလေးဖန်စီမူတီမြောင်းနေပနာအနည်းဆုံးဒေသခံလူငယ်20လောက်ဖန်စီခံထားရပြီကလက်ရှိမှာတော့ခါရခိုင်မှာမတရဖန်စီခံထားရပြီဒေသခံပြည်သူခေါစီလာဦးတီရှိလာနေရဖိုက်တီလိုလေးတီရပါရယ်မရဦးတင်ညိုရီစခန်းကစိုက်တာနေရီတာခနိုင်စီကျော်လောက်စာစခန်းကိုဆက်ခွန်ထွက်ပြေးဟာရီလို့ဆိုပါရယ်ရခိုင်တော်အေအေကတိုက်ခိုက်ဖို့စော့ကိုဆိုရင်ဂရောင်းလန်းရီအတော်ဂရောင်းရခိုင်ပရင်းမရဦးမလို့နေကတင်ညိုရီစခန်းတစ်ခုလုံးကိုရုတ်သိမ့်ပနာစိုက်တာနေရီတာခနိုင်စီခေါရောက်လို့စာစခန်းကိုဆွန့်ခေါ်ပနာထွက်ပြေးလာရီလို့တီရပါရယ်ရောင်းရီစခန်းတစ်ခုလုံးကိုဘရီကာရီနိုဝါဘလာဆင်ငါရီနီမိုတာပိုင်းကစခန်းကိုစွန့်ခေါ်ပနာထရီလာဆောက်ဖိုက်တီလိုလေးတင်ညိုကြည့်ရောအုတ်ရှော်ရီမူကနမိစရာတတော်ဌာနကိုပြောပါရီတင်ညိုရီစခန်းကစိတ်တော်နဲ့ရီတာခနေစီခရောက်ရောက်စလုံးစာမအုံမှုနေလောင်းမူတောင်ကစိတ်ကောင်းစီတန်စခန်းအတွန်ကိုထရီလာဆောက်ဖိုက်တီလိုလေးမန်မွန်ဒေတာခန်တယောက်ကနမိစရာတတော်ဌာနကိုပြောပါရီလက်ရှိရခိုင်မှာအဖရိကရီနိုဝါဘာလာစီတဝဲနေကနေစာပနာရခိုင်တော်အေအေနဲ့စိတ်ကောင်းစီတဲရိုတက်ဝီတီဖိုက်ပေါ်နေပနာယွန်နီတရဲထိမပေါ်ရခိုင်ပရင်နေမှာနေခေါဆောင်တန်စခန်းရီစကန်အပါဝံစကန်ပေါင်း၄၀နီးပါးကိုတင်ပိုင်နိုင်ခါရီလို့လေရခိုင်တတော်အေကဆိုထားပါရယ်စိုက်တွင်မလို့မှာဓမလို့လုံးနီးပါးကလင်တီကိုစိုက်ကောင်စီကပိတ်ဆို့ထားရလို့မြို့ခင်တီကပြောခဲ့ပါရယ်ရခိုင်မှာစိုက်ပွေတီဖိုက်ပေါ်ပရီရဲ့နောက်တနည်းအဂရာမှာစိုက်ကောင်စီရုံစဲရရခိုင်ပြည်နေမြို့တော်စိုက်တွင်မလို့မှာရခိုင်ရဲ့နိုဝံဘာလာစီလီရဲ့နေမိုတာကစာပနာဓမလို့လုံးနီးပါးကလင်တီကိုစိုက်ကောင်စီကပိတ်ဆို့ထားရလို့မြို့ခင်တီကပြောပါရယ်စိုက်တွင်မျိုးကြီးအဒီကလူလာလူလာမြရီစိုက်တွင်နာရီဆောင်ကပရီဒေါ်တာရက်ကွက်ကိုလာရီလင်းနေမေယူလန်ဂရီအတိုင်းလောကနေနာဇီဒီတော်မဲအနာအထိကန်နော်လန်တရီကန်လန်ဆုံမောဝါဂရီလန်ပရီသူဝန်ဆောင်မယုံဝန်စတော်ရှော်ယုံကနေပရီနီစိုက်ကောင်စီယုံနဲ့လောကနေနာဇီဒီနာကမီပွိုင်းအထိစိုက်တွင်မျိုးအာကစားရုံအနောက်ဖက်လန်မေယူလန်မာဂရီအတိုင်းဗုဒ္ဓဘရဒိုင်နာနဲ့မီဇက်ဂရီခွာဆောင်နာရုံမှာစိုက်ကောင်စီရေတဲဖွေးဝန်ဒီကလုံခွန်ဝေးယူထားပနာဒေသခံတီလာလာနေပြီလန်တီအများအပြားကိုပိတ်ဆို့ထားစာဖိုက်ပါရယ်စိတ်တွင်မလို့တမလို့လုံးနီးပါးကလန်မာတီနဲ့လန်သွေတီကိုပိတ်ဆို့ထားရတော့ကတော့ယုံတဲ့အလုံလာကြောင်းလာရလူတီအနေနဲ့လေးအခဲတွေ့နေရပါနာလန်ဆောင်ဆောင်ပဲပနာလာနေရလေလေဒေသခံတီကပြောပါရယ်ရောက်ပါပိတ်ဆို့ထားရလန်တီတနေရာစီမှာရီတဲဖွေးဝန်ရှယ်ရောက်တဲ့မနေလုံခွန်ဝေးယူထားရလို့လေးသိရပါရယ်ရခိုင်မှာတိုက်ပွေကောင်ညီရဲဆန့်ခွာထရက်ဖစ်တင်းရှောင်းနေရတဲ့ဒေသခံအများအပြားရှိလာနေပါတယ်။ရခိုင်ပြည်နယ်ကရသေးတော်မြို့နီနဲ့မွန်ဘရာမြို့နီတီမှာနိုဝင်ဘာ7ရက်နေ့မိုးထားပိုင်းကနေစပြီးကရခိုင်တပ်တော်အေအေနဲ့စိုက်ကောက်စီတဲရိုတိုက်ပွေတီဖိုက်ပေါ်ခါပါရီ။ရသေးတော်မြို့နီမှာဘိခရီနိုဝင်ဘာ7ရက်နေ့မိုးထား9နာရီလောက်ကဒုံပိုင်းနဲ့ရှင်ခါလီနေခရာဆောင်စခန်းတီကိုရခိုင်တပ်တော်အေကစားတော်ဝင်ရောက်တိုက်ခိုက်ပြီးကတနရီကြော့ကရာလောက်မှာနဖားအပရန်လန်ပိုက်ခက်ခက်တေးလို့သိရပါရယ်ပိုက်ခက်ခါပြီရီနောက်ပိုင်းမှာမသေးတော်မူထမှာရှိရေးဆိုင်ကောက်စီဤ93ခေါက်တက်ကနေတိုက်ပွေဖရိုက်ပေါ်ခါရီဒုံပိုင်ရှင်ခါလီကျေရော်အနာကိုလာနာဂရီတီနဲ့ပိုက်ခက်မှုတီပြုလုပ်ခခဲ့ပါရယ်အခုပိုင်ဆိုင်ကောက်စီတက်ကကျေရော်အနေနာတီကိုလာနာဂရီပိုက်ခက်မှုနဲ့အရဲသားပြည်သူတီကိုပိုင်မဲ့ထပနာတိုက်ခိုက်မှုတွေလုံးဆောင်နေရတော့မသေးတော်မူနေကတေးသားခန့်2000လောက်မှာဘေးလွဲရကိုထော်ပရတင်းဆောင်နေကြရပါရင်ဒီကေကောင်းဆက်ဆက်လန်တာကတင်းကိုရဲ့အသေးပြန်နေတဲ့ခေလကငင်ကရရေဘုရားဘုရားဆော့ရတော့ဆိုတော့ဒီကိုပြေးချလိပြီးတာဘကတောင်ရှိတော့တဲ့ဘူးကြီးဟင်းလူကမဟင်းအမအညာမနေတိကျတာဒီကိုဘုရားဘူးကြီးဝမ်းလင်းမင်းရဲ့နရီကိုရခင်မင်းပါသောမူတမူငြိမ်းရဲကိုရခန္တတိဒုက္ခခံရသည်ဒါမျိုးတော့ပို့ဖို့ဆိုရင်မြဲလေးချမ်းမင်းရဲ့နိုင်ဘူးရှင်နေရဲဆွက်ကတင်းချောင်းနေငယ်ရရေချီရတီမှာမသေးတော်မူနေကဒုံပိုင်ရှင်ခါလီကိုဒန်ကောက်ဂရန်တိုင်းအောင်စားရေချီရတီဖရိုက်ပီကတိုက်ပွဲစားတောင်ဖရိုက်ပွက်ခရရဲ့အရှင်ကစားလို့ရောလုံးကျွဲထော်ပရတင်းချောင်းနေငယ်ရဆိုလေဖရိုက်ပါရယ်နေရဆက်ကိုထော်ပရလက်ကရီလူတီအနေနဲ့နေဆက်ရချီရတီဖရိုက်ကက်တီရသေးတော်မူနေက
အောင်ပလာဆောင်ပိုင်ပေါတော်ဘရွန်စရိကျိရော်ဒီကိုဖော်ပြခဲ့ခဲ့ပြီးကလေးစရအတိမစိနေဒီနဲ့ဘာသာရေးအဆောက်အုံဒီမှာခိုးလုံနေထိုင်ခဲ့တယ်လို့သိရပါရီမွန်ဘရမ်နုနေမှာလေနွန်ဘလာစီတုံရနင်ကဖပရိုကျိရော်အနာကပေထောက်စုကာလမထမှာလာလာနေရီစိုက်ကောက်စီရင်တဲ့ကိုရခိုင်တက်တော်အေကတိုက်ခိုက်ခတ်စော်ကနီနဖားအပရန်လန်ထီတွေးပိုက်ခတ်မှုဒီဖရိုက်ပေါ်ခါပါရီရော့ပိုက်ခတ်ခါပြီးရနောက်ပိုင်းမှာမွန်ဘရမ်နုကကျိန်တော်ဖရာထမှာတဲဆွေထရီစိုက်ကောက်စီတက်ကအနမရှိရီကျိရော်ဒီကိုလာနာဂရီလာနာငေတီနဲ့ပိုက်ခတ်ခခဲ့တယ်လို့ဒေတာခန့်ဒီကပြောပါရီအခုပိုင်းစိုက်ကောက်စီကလူနေရီကျိရော်ဒီကိုလာနာဂရီလာနာငေတီနဲ့ပိုက်ခတ်မှုတရှိနေရတဲ့တော့မွန်ဘရမ်နုနေကဖာပရိုဘူဘွန်ဘလီပေါင်းမေလွန်တင်တော့စရီကျိရော်ဒီကဒေတာခန့်တထောက်လောက်ဆော်လေးနေဆရာကျိရော်ဒီကိုထော်ပရိတ်တင်းချောင်းနေကြရပါရီညောပိုက်ပြဲနော်မလာစေခရာရနင်ကလေးကောင်တိုက်ခိုက်မှုနဲ့လာနာဂိပိုက်ခတ်စော်တီကပေါတော်မှုမှာလေတမလို့လို့နေပါထော်ပရိတ်နေကြရတယ်လို့သိရပါရီပေါတော်ခင်းနေကသူ့နေရီဂါလီရီကောလီပိုက်တယ်လေကောလီပိုက်တယ်တမလို့လို့ကျထော်ပရိတ်ပဲထော်ပရိတ်လာခဲ့တာတော်လို့လေဖာကရမြေဖာကိုထော်ပရိတ်နေရရဲ့ရန်ပိုက်ပြဲမရာဦးကျောက်တော်ပူတီတောင်အန်အပေါတော်ဆရီမြူနီတီမှာလေနဖာဆိုင်ရီတက်မမှုတရှိနေရတော့ဒေတာခက်တီအမြပရဆောနေရဆွမ်ပြီးကထော်ပရိတ်တင်းချောင်းနေကြရပါရီနေရဆက်ကထော်ပရိတ်တင်းချောင်းလာခဲ့ရလူတီကဘာသာရဲအဆောင်ဒီမှာခိုလိုနင်းထိုက်ခဲ့ပြီးကထော်ပရိတ်တင်းချောင်းလာရှင်မှာဆာနေရခက်တီယူဖို့အရှင်မရာခရီတော့အခုချိန်မှာဆရီတရဲအခါခေဖိုင်နေခဲ့တယ်လို့ဆိုပါရီရခိုင်မှာပရိခရီ2020ခုနှစ်နော်ဘလာ20ခရဝနီကနေစလို့ရခိုင်တက်တော် A နဲ့စိုက်ကောက်စီတဲရိုဆိုအလွဲသဘောနဲ့အပိုက်ခဲရထရာကနီအကူလာနော်ဘာစီသုံးရနေတနိုင်မပရိသိခွန်မှာတိုက်ပွဲတီပရန်လေဖရိုက်ပေါ်လာဆော်ဖရိုက်ပါရီတိုက်ပွဲတီစတောင်ဖရိုက်ပေါ်ခရီနော်ဘာလာစီသုံးရနေမိုထားဘိုက်ကနီစာပြီးကစိုက်တွေ့ရင်ကုန်ကာလန်တလျှောက်နဲ့ရသေးတောင်ပူသီတောင်မောင်တော်ကာလန်ရီလန်တီကိုစိုက်ကောက်စီကပိုက်ထောက်ခပါရီပရိခရီနော်ဘာလာစီသုံးရနေကရသေးတောင်မျိုးနေကဒုံပိုင်းနဲ့ရှင်ခါလီနေခရာဆောင်စခန်းတီကိုရခိုင်တက်တော်ကသိမ့်ပိုက်နိုင်ခါပြီးကစိုက်သုံးဘဲတစေကျော်ကိုလေနိုင်ငံတကာစိုက်သုံးဘဲဥပဒေနဲ့အညီကောက်ကောက်မွန်မွန်စောင်းရှောင်းထားရီလို့ရခိုင်တက်တော်အေကထုတ်ပြန်ထားပါရီဒီတပတ်အကျွန်ရောနရီစရာသတင်းဌာနကတောင်ဆက်တီရခိုင်အစီအစဉ်ဒီမှာပေါ်ပြဆုံးပါရောင်းအကျွန်ရောအစီအစဉ်ကို DVB ရိုတယ်လိုက်မှာအပတ်စဉ်တနောင်းကနေနေ့တိုင်းမောသားဆိုင်နာရီ45မိနစ်နဲ့မေဆီမာရုတ်တန်လိုက်မှာအပတ်စဉ်တနောင်းကနေနေ့တိုင်းညစတာခေါင်းလာရီ45မိနစ်ရောမှာစောင့်မျှော်ကြည့်ရှုအားပေးနိုင်ပါရီကြည့်ရှုအားပေးခဲ့တဲ့မိဖပြည်သူညီကောင်မောင်နှမတီအားလုံးကိုကျေးဇူးအများကြီးတောင်းပါရီနောက်တစ်ပတ်မှာပြန်လို့ဆုံတွေ့ကြပါမယ်